ကရင်ပြည်နယ်မြောက်ပြည်မြို့တောင်ပချမ်းရှိစစ်ကောင်စီတပ်ရဲ့အထိုင်တပ်စခန်းတွေကို KNLA, KNDO နဲ့ဗက်ဒရယ်ဝင်းဒရုန်းပူးပေါင်းတပ်ဖွဲ့တွေကစစ်ဆင်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်ကတရင်မှုပါဝင်6ဦးသေဆုံးသွားခဲ့တယ်လို့ဗက်ဒရယ်ဝင်းဒရုန်းဖွဲ့ကထုတ်ပြန်ပါတယ်။မေလ23ရက်ကစပြီးမြောက်ပြည်မြို့တောင်ပစစ်ကောင်စီတပ်ရဲ့ဝေါ်လီဗျူဟာကုန်းမော်ကီစကန်ကုန်းနဲ့ကနင်းလီစကန်တွေကို KNLA တရင်201 KNDO တရင်ရှင်းနဲ့ဖက်ဒရယ်ဝင်းဒရုန်းပူးပေါင်းတပ်ဖွဲ့တွေကစစ်ဆင်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီကနဲလီစကန်ကတရင်မှုတဦးပါဝင်6ဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တိုက်ခိုက်ခံရမှုမှာပါဝင်တဲ့ဝေါ်လီဗျူဟာကုန်းနဲ့မော်ကီစကန်တွေမှာတိုက်ခိုက်မှုတွေရှိပေမဲ့အထိခိုက်စီးရင်ကိုတည်ပြုနိုင်ခြင်းမရှိသေးဘဲပူးပေါင်းတပ်ဖွဲ့ဘက်ကတပ်ဖွဲ့ဝင်တဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။တိုက်ခိုက်မှုတွေဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကမော်ဂီစကန်နီရှိပနွဲဖိုးကလိုကြီးရွာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဟာတိုက်ပွဲနဲ့မသက်ဆိုင်တဲ့နီနာကကြီးရွာတွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်လျက်ရှိတယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။ပနွဲဖိုးကလိုကြီးရွာကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုဖြစ်စဉ်အတွင်းခရိယံဘုရားကျောင်းနဲ့ကျောင်းဘော်ဒါဆောင်တစ်စောင်နေနှလုံးထိခိုက်ပျက်စီးသွားခဲ့ပါတယ်။လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ကြီးရွာတွင်းကဒေသခံပြည်သူ200ကျော်ဟာဘေးလွယာကိုထွက်ပြေးတင်းချောင်နေခဲ့ရပြီးစားနေခါနဲ့မိုးကာတွေအေးပေါ်ထောက်ပံ့မှုတွေလိုအပ်လျက်ရှိနေတယ်လို့ကရင်လူခွင့်ရေးအဖွဲ့ KHRG ကထုတ်ပြန်ထားပါတယ်။